တူပီခရိုင်ရုံးတိဆောက်ရဲ့မြေကိစ္စမှာတချို့ကပွင့်လင်းမြင်သာမှုမရှိဘူးအချက်လူကြီးတွေသဘောနဲ့လုပ်နေကြတယ်လို့ပြောတာရှိတယ်အချိန်မီမစနိုင်ရင်တော့တီထောင်စုကိုဘတ်ဂျက်ပြန်အပ်ဖို့လိုအပ်တယ်ဆိုပြီးစီပင်ဝန်ကြီးဘက်ကပြောတာတွေရှိတော့အခုဘယ်လိုအခြေအနေရှိပြီလဲ။ဘာများမှတ်ချက်ပေးချင်တယ်လဲဆိုတာသိချင်ပါတယ်။ကျွန်တော်ဒီလေးကိုတော့ကျွန်တော်ဆိုရပွဲအပြင်ကဖြစ်ပြီးပါမယ်ကျွန်တော်ချင်းပြည်နယ်ဒီမြေတက်ခရိုင်တူပီမြို့နယ်နဲ့တလဝမြို့နယ်ကိုတူပီခရိုင်ဖြစ်ပြီးတော့ကျွန်တော်မြန်မာနိုင်ငံပြည်ထောင်စုဌာနကြီး24ရက်8လ2019ရက်စွဲပါမိကျော်နာတာအမှတ်989 2019နဲ့ဖွဲ့စည်းခဲ့ဒီတူပီခရိုင်ဒီဆောင်ရဲ့မြေနေရာကိုတူပီမြို့မြို့ဖအချို့ရဲ့တင်ပြချက်အရတူပီမြို့မှာ9မိုင်ပေါ်ပြီးတော့မတူပီအခါကာလမှာတော့ဖနိုင်နဲ့ငလိုင်ကြားမြေနေရာမှာတိဆောက်နိုင်ရေးချင်းနဲ့ဆိုအပ်ဖို့တင်ပြမှုနဲ့ဆက်နေပြီးတော့ယာထားတဲ့နေရာဆိုလို့ရှိရင်မြို့နယ်ရုံးတွေနဲ့အလန်းပါဝဲတဲ့နေရာဖြစ်ချင်းကိုပြည့်နေရာဖြစ်ချင်းကြောင့်အောက်ပေါ်ပြပါနေရာတစ်ခုကိုရွေးချယ်ပေးပါဆိုပြီးနေရာ3နေရာကိုတင်ပြခဲ့ပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးတော့မတူပီခရိုင်ရုံဌာနဆိုင်ရာများတိဆောက်ရတဲ့အတွက်မတူပီမြို့ဒေသခံပြည်သူလူထုကြားသဘောထားကွဲလွဲမှုတွေဖြစ်ပေါ်ခဲ့ပါတယ်။ဒါကကြိုက်တဲ့လူတွေလည်းရှိတယ်မကြိုက်တဲ့လူတွေလည်းရှိတယ်နှစ်ဖက်ဖြစ်ပါတယ်။ဒီအတွက်ကျွန်တော်တို့မတူပီမျိုးမျိုးဖဥက္ကဋ္ဌဥထံချင်းပါကျွန်တော်ရဲ့တင်ပြချက်နောက်ပြည်သူ့တော်ကိုယ်စားလှယ်ဥပထန်းနောက်မြို့သားတော်ကိုယ်စားလှယ်ဥလောင်မင်းထံတို့တင်ပြချက်များအရာဒီအထက်ပေါ်ပြပါမြေနေရာ3နေရာဒါမှမဟုတ်မတူပီကနေ9မိုင်ဝေးတဲ့မတူပီဟာခါကားလမ်းမှာပေါ့ခနိုင်နဲ့ငနိုင်ကြားမြေနေရာကိုဒီပြုပေးနိုင်ဖို့ဆိုကျွန်တော်တို့ချင်းနယ်ဆိုအပ်ဖွဲ့ဒါပြည်ဆိုင်ရာစာမေးဝင်ကြီးကတင်ပြချက်ပေါ့ကျွန်တော်တို့ဆိုအပ်ဖွဲ့အစည်းအဝေးရပြန်ဆွေးနွေးတဲ့အခါမှာလောလောဆယ်တော့ဒါပြဿနာရှိတယ်ဆိုဆိုင်းငံ့ခဲ့ပါဒါကတော့ကျွန်တော်တို့2018တလပိုင်းမှာဖြစ်ပါတယ်နောက်ပြီးတော့ဒီမတူပီခရိုင်ဥဆောင်ရတဲ့မြေနေရာယာထားမှုကိုဒါကတော့ဒုတိယသမ္မတဒါဦးနီဖန်ဦးထနော်ရီပန်ဒီရဲ့ချင်းပြည်နယ်မတူပီမြို့နယ်ခီးစဉ်လက်နက်ချက်အရာမတူပီခရိုင်ရုံးမြေနေရာတဲ့မြို့ပြမတူစီမံကိန်းနဲ့စနစ်ပြဆောင်ရွက်ဖို့လိုတယ်ဒီအတွက်ကြောင့်မြို့ပြတဲ့အရာဝင်လို့စီဌာနကွင်းစင်စစ်ဆေးတာတင့်တော်တဲ့မြေနေရာကိုဒါပြန်ပြီးတော့တင်ပြပေးပါဆိုပြီးကျွန်တော်မြို့ပြတဲ့ကိုရင်ကွန်မြူနတီဌာနကို2018ဇွန်လမှာကျွန်တော်တို့အကြောင်းကြားပြီးတော့ညှိနှိုင်းခဲ့ပါတယ်အဲ့ဆက်လက်ပြီးတော့ဆောက်လုပ်ဝန်ကြီးဌာနမြို့ပြတဲ့အရာဝင်လို့စီဌာနကဒေတာမမျိုးရုံးရတာပြည်နယ်ဝန်ကြီးချုပ်ရန်ချုပ်ကိုခံယူပြီးတော့မှကွင်းစစ်ဆေးပါတယ်စစ်ဆေးပြီးတဲ့အခါမှာအစီရင်ခံစာတင်ပါတယ်အစီရင်ခံစာတင်တဲ့အခါမှာသူကအဆိုပြုနေရာ3ခုတင်ပြခဲ့ပါတယ်အဲ့တင်ပြချက်ကိုကျွန်တော်တို့ချင်းပြည်နယ်ဆိုအပ်ဖွဲ့အစည်းအဝေးမှာပြန်လည်ဆွေးနွေးပြီးတော့မှအမှတ်3နေရာဖြစ်တဲ့ကျွန်တော်တို့ဟာကမတူပီကားလန်လက်ရှိရွေးချယ်ထားတဲ့နေရာပေါ့နော်ဒီနောက်ဘက်ခဏနဲ့ငနိုင်ကြားမြေနေရာကိုအတူတူရွေးချယ်ဖို့ကျွန်တော်တို့ဆုံးဖြတ်ခဲ့ပါတယ်အဲ့ဆုံးဖြတ်ခဲ့တဲ့မြေနေရာမှာမတူပီခရိုင်ကိုရုံးနဲ့ခရိုင်အုပ်ချုပ်မှုနေအိမ်ဆောက်လုပ်ရမြေနေရာဒီပြကြရရှိတဲ့အတွက်ဒါမင်းတပ်ခရိုင်အုပ်ချုပ်မှုကွင်းဆင်းခဲ့ပါတယ်ကွင်းဆင်းခဲ့ပြီးတော့မှစစ်ဆေးတဲ့အခါမှာခရိုင်ရုံးအတွက်ကို4ဧကခရိုင်အုပ်ချုပ်မှုနေရာနဲ့ဝန်ထမ်းရံများတဲ့2ဧကဆိုပြီးကျွန်တော်တို့တင်ပြချက်ကိုကျွန်တော်တို့ချင်းပြည်နယ်ဆိုအပ်ဖွဲ့ကပ်ပြီးတော့ပြန်ဆွေးနွေးပါတယ်ဆွေးနွေးခဲ့တဲ့အခါမှာ2019မတ်လမှာဒါပြန်အတည်ပြုခဲ့ပြီးတော့ကျွန်တော်တို့ဆုံးဖြတ်ခဲ့ပါတယ်အဲ့ဒီပြင်မတူပီခရိုင်မတူပီမြို့မှာရှိတဲ့ဒီခရိုင်အဆင့်ဌာနဆိုင်ရာရုံးတွေတိစောက်နိုင်ရတဲ့နေရာဌာနအလိုက်မြေနေရာတွေကိုသူရထားပြီးတင်ပြခဲ့ပါတယ်တင်ပြချက်ပုံမူတည်ပြီးတော့မြို့ကချပုံချမ်းတွေကိုမင်းတပ်ခရိုင်စီမံခန့်ခွဲကော်မတီရဲ့ဒါ2019ဧပြီလမှာတင်ပြချက်ရကျွန်တော်ချင်းပြည်နယ်အစိုးရအဖွဲ့ကဒါဒီနေရာကိုတော့တက်နေဆိုပြီးရွေးချယ်အတည်ပြုဆုံးဖြတ်ခဲ့ပါတယ်နောက်ပြီးတော့ဒီမတူပီခရိုင်ကိုရုံးတိဆောင်ရေးလုပ်ငန်းနဲ့ဆက်လက်ပြီးတော့ကျွန်တော်တို့ပြည်နယ်အစိုးရဝန်ကြီးတွေနဲ့ကျွန်တော်တို့မြို့ဖားတွေနဲ့2019ဧပြီလမှာဆွေးနွေးခဲ့ပါတယ်အဲ့မှာခီးစံမှာဆွေးနွေးတဲ့အခါမှာဒီနေရာတဲ့ပတ်သက်ပြီးတော့ဒါပြဿနာဖြစ်နေတယ်နောက်တော့ကိုယ်တိုင်လည်းပါပါတယ်ဆွေးနွေးတဲ့အခါမှာအဲ့တော့ကျွန်တော်တို့ရုပ်ဆောင်ဆက်ဆောင်ရင်ကာလနဲ့4လလောက်ပဲကျန်တယ်အဲ့တော့ဒါကိုနောက်ဘတ်ဂျက်ကလည်းကျွန်တော်တို့က1.75 ဘီလီယံဖြစ်တဲ့အတွက်ကြောင့်ဒါထားတင်တာပြည့်တော့ပြဿနာရှိနိုင်တယ်နောက်မြေနေရာလည်းခက်ခဲဖြစ်နိုင်တယ်ဖြစ်တဲ့ကြောင့်ကျွန်တော်တို့စောဝစီဌာနကိုအပ်တဲ့နယ်ဆိုပြီးဆွေးနွေးပြီးတော့မှကျွန်တော်တို့ဆောက်လုပ်ဝန်ကြီးဌာနကိုအဲ့ရင်တော့ပို့ပြီးတော့အစီအစဉ်နဲ့ငွေကြေးတန်ဖိုးများတယ်ကွန်မြူတာတောင်းပေးဆောက်လုပ်မယ်ဆိုလို့ရှိရင်တတ်မှတ်ချိန်နဲ့ပြီးစီဖို့ခက်ခဲဖြစ်နေဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ဒါအစောဝစီဌာနကိုအပ်နှံဖို့အတွက်ကို2019မေလမှာကျွန်တော်ညှိနှိုင်းခဲ့ပါတယ်ညှိနှိုင်းတဲ့ပတ်သက်ပြီးပြည်တော်စုအစိုးရအဖွဲ့ရုံးမှတစ်ဆင့်ဆောက်လုပ်ဝန်ကြီးဌာနပြည်တော်စုအစိုးရအဖွဲ့ဝန်ကြီးဌာနတွေကိုလေးမြန်းပါတယ်လေးမြန်းတဲ့အခါမှာတက်ဆိုင်ရာဒီတိစောရေးလုပ်ငန်းများနဲ့ပတ်သက်ပြီးတော့ဗန်ဒါရေးလုပ်ငန်းတွေနဲ့ရေဆောင်ပေးပြီးဖြစ်ကြောင်းနဲ့ဒါဆောက်လုပ်ဝန်ကြီးဌာနပြင်ကြားပါတယ်ပြည်တော်စုအစိုးရအဖွဲ့ဝန်ကြီးဌာနကလည်းဒါတက်ဆိုင်ရာအစောဝစီဌာနတောင်းဆောက်မယ်ဆိုရင်တော့ဆောက်လုပ်တင်တယ်ဆိုပြီးတော့
န်တိုင်းစီကန်းနဲ့ဆောင်ရွက်ပါဆိုပြီး2019ဂျွန်လမှာပြန်ကြားပါတယ်ပြန်ကြားချက်ကိုမူတည်ပြီးတော့မှကျွန်တော်တို့ဒီပခရိုင်ပြည်သူ့အုပ်ချုပ်ရေးရုံးတိစောက်တဲ့လုပ်ငန်းဆောင်ရွက်နိုင်တဲ့အတွက်ကျွန်တော်ချင်းပြည်နယ်ပြည်သူ့အုပ်ချုပ်ရေးဌာနအစောဦးစီးဌာနအစောဦးထုအဖွဲ့30နဲ့ကျွန်တော်တို့2019မေလ28ရက်မှာလုပ်ငန်းအနှံ့သဘောတူစာချုပ်ချုပ်ဆိုပြီးတော့မှကျွန်တော်တို့ဆောင်ရွက်ထားပြီးဖြစ်ပါတယ်ပစ္စည်းဝယ်ယူနိုင်ရန်အတွက်ကိုလည်း2019ဂျွန်လ20ရက်နေ့မှာကျွန်တော်ကိုဆောင်ရွက်ပြီးတော့မှကျွန်တော်တို့ချင်းပြည်နယ်ဆိုအဖွဲ့ဆုံးဖြတ်ချက်အမှတ်ကျွန်တော်တို့36နဲ့2019မှာကျွန်တော်တို့ဆုံးဖြတ်ပြီးအတည်ပြုထားပြီးဖြစ်ပါကြောင်းနဲ့ဆောင်ရွက်ဆက်လက်ဆောင်ရွက်တော့မှာဖြစ်ကြောင်းဆွေးနွေးလိုပါတယ်အဲ့မှာကျွန်တော်တင်ပြချင်တာကတော့ဒီမတူပီခရိုင်ဖွဲ့ရတဲ့ရည်ရွယ်ချက်ကိုဒေတာဝင်တိုးတက်ဖို့ဖြစ်ပါတယ်အဲ့တော့ခရိုင်အဆင့်မြို့နယ်အဆင့်ရှိပြီးသားနေရာနေခရိုင်အဆင့်ဖွဲ့လိုက်တဲ့အတွက်ကြောင့်ခရိုင်အဆင့်ဌာနဆိုင်ရာတွေများလာမယ်နော်ဒါပိုပြီးဖွံ့ဖြိုးလာဖို့ရည်ရွယ်တာဖြစ်ပါတယ်အဲ့နောက်တစ်ခုကလည်းသူကဒီခရိုင်ရဖို့ဆိုတာခက်ခဲလုပ်ခဲ့ရတယ်ဆိုတာကိုကျွန်တော်ဒါလူကြီးတွေဆွေးနွေးတာကိုကျွန်တော်ကြားသိရပါတယ်ဘာကြောင့်လဲဆိုခရိုင်တစ်ခုရဖို့ဆိုရင်ကျွန်တော်တို့ဖွဲ့စည်းအခြေခံဥပဒေပုံမှန်54ရာသမ္မတစီထောက်ခံတင်ရတယ်သမ္မတစီထောက်ခံတင်ပြပြီးတော့မှပြည်တော်စုကက်ဘိနက်ကခွင့်ပြုချက်နဲ့မှဒါခရိုင်ဖွဲ့ရတာဖြစ်ပါတယ် process ကိုအများကြီးပါအဲ့တော့ကျွန်တော်တို့ကဒီခရိုင်ရုံးဆောက်တဲ့နေရာကိုကန့်ကွက်နေတဲ့အတွက်ကြောင့်ကျွန်တော်တို့ budget ကာလမှာလည်းကာလ3လချက်နဲ့ငွေရလည်းများတဲ့အခါမှာဒါကိုပြန်အပ်မယ်ဆိုတဲ့အဖြစ်မျိုးတွေထွက်ပါတယ်သို့တော်လည်းပဲကျွန်တော်တို့ကခရိုင်စစ်သတ်မှတ်ချက်ကအရင်ဖွဲ့စည်းတဲ့အခါမှာကျွန်တော်တို့လက်ရှိမြို့နယ်စစ်ဆိုဌာနဆိုင်20လောက်ပဲရှိတယ်ခရိုင်စစ်ဆိုရင်40 50လောက်နဲ့ကျွန်တော်ဖွဲ့စည်းရတယ်ဒါကလည်းဒီလိုမျိုးအချက်တွေပါတယ်နောက်တစ်ခါကျွန်တော်တို့မြို့ပြပလန်ရတာတိုင်းတာတဲ့အခါမှာ develop ဖြစ်လာဖို့အတွက်ကိုကျွန်တော်တို့ကအိမ်ယာနေရာတွေ public use တွေနောက်တစ်ခါ green land တွေဌာနဆိုင်ရာရုံးတွေဆိုတဲ့ဟာကိုစဉ်းစားပြီးမှဒါဆွဲရတာဖြစ်တဲ့ကြောင့်ဒီမြောက်ရွေးချယ်ရခြင်းဖြစ်ကြောင်းနဲ့ကျွန်တော်တို့စိုးအောက်ဘက်နေနဲ့ပြည်သူတွေကိုဒါလူအပ်ချက်အရာဖွံ့ဖြိုးတိုးတက်လာဖို့ရည်ရွယ်ချက်ဆောင်ရွက်ခြင်းဖြစ်ကြောင်းနဲ့ဒါကိုလည်းကျွန်တော်တို့ပြည့်ပြည့်နဲ့ဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းရှင်းလင်းပြပြပါမယ်ကျေးဇူးတင်ပါတယ်ဆက်လက်ပြီးမမဆာမင်းနဲ့လိုရတယ်အဲ့ဒီကိစ္စလေးတစ်ချက်ပါကျွန်တော်လည်းနည်းနည်းလေးဆွေးနွေးရှင်းလင်းချင်တာဒီအခုမတူဒီပြန်ကိစ္စနဲ့ပတ်သက်လို့လည်းဒီဘက်ကလူတွေကဆန္ဒပြတာအချင်းချင်းကျွန်တော်တို့ကန့်ကွက်ဆန္ဒပြတာတစ်ချိန်ထောက်ကဆန္ဒပြတာတစ်ချိန်နဲ့ရန်ကုန်မှာလည်းကန့်ကွက်ဆန္ဒပြတာတစ်ချိန် online ပေါ်မှာလည်းကျွန်တော်တို့တာဝန်ရှိတဲ့လူတွေကိုမျိုးမျိုးပေါ့နော်တင်ပြတာလည်းရှိပါတယ်ကျွန်တော်တို့ကလူကိုလုံးဝမချပြခဲ့ဘူးဟုတ်ကျွန်တော်တို့ဝန်ကြီးချုပ်အပါနဲ့ကျွန်တော်တို့အစိုးရအဖွဲ့တော်တော်များများလည်းဒီမတူပီရဲ့ပုံစံခမ်းမှာဒီလူတွေဆိုတော့ဌာနဆိုင်ရာအားလုံးအပါနဲ့ရှင်းလင်းပွဲတစ်ခါလုပ်ခဲ့တယ်အဲ့လိုမှလည်းဒီမတူပီမှာ landslide ဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီမျိုးရပုံမျိုးဦးဌာနကညွှန်ချုပ်တို့ဒုညွှန်ချုပ်တို့အေးတို့ဒုညွှန်ချုပ်တို့ဘုံဘုံလာညတို့အပါနဲ့အဲ့ဒီမှာတေချာလေး landslide ဖြစ်တဲ့နေရာတော့နောက်မျိုးပြစမှုတွေဒီ concept plan ဖြစ်နေတာ concept plan ကိုလည်းတေချာလေးရှင်းပြပါတယ်ရှင်းပြတယ်နောက်ပြီးဒီရာထားတဲ့နေရာတွေတော့နေရာတော့ကျွန်တော်တို့ကိုယ်တိုင်ဝစ်စင်ပြီးတေချာလေးကြည့်တယ်အဲ့ဒါပြီးတော့မှဒီမျိုးပြစီမံကိန်းရဲ့ဒီဒုညွှန်ချုပ်တို့အေးကိုလည်းနောက်ထပ်ကျွန်တော်တို့ဒီမိနစ်တောင်ကဥပဒေပေါ်လို့ဘာရှုတီယူလို့နဲ့ဝန်ကြီး၃-၄ပါးနဲ့နောက်ထပ်လူလူတွေဆိုတော့ထပ်လုပ်တယ်အဲ့လိုတွေဆိုတော့စုနေတယ်ပဲအဲ့ဒီဟာကိုကျတော့အတိမမပြုပဲနဲ့သူတို့နဲ့ဟိုပြောရတဲ့နေမတောင်ကဝန်ကြီးကဥပဒေပေါ်ပဲဥပဒေပေါ်မပါတဲ့အချိန်မှာဆွလို့တဲ့ပြည်သူတို့တော့လည်းသူ့ပါချမ်းမျိုးသားတို့တော့လည်းဥလာငင်းချန်လို့နဲ့တွေ့တဲ့ဆွလို့ပြောကိုသူတို့အတီးယူပြီးတော့မှတောက်လျှောက်ပြောနေတာမျိုးဆိုတော့ကျွန်တော်တို့ကဒီမတူပီခရိုင်ကနောက်ပိုင်းနှစ်ပေါင်း30နှစ်ပေါင်း50ကျော်မှာတကယ်ကိုကြီးကျယ်ခမ်းနားတဲ့ခရိုင်မျိုးတစ်မျိုးဖြစ်အောင်ဟုတ်လားနောက်ပြီးတော့ခရိုင်မျိုးက9မိုင်ပဲရှိတယ်နော်ကျွန်တော်ရန်ကုန်မှာဆိုလဲရွှေပြည်သာလို့ဆို -30 ကျော်တယ်တကုံတောင်တို့တကုံမြောက်တို့တကုံရှိလို့ဆိုလဲ -70 ဝန်းကျင်လောက်မှရှိတယ်ရုပ်ရည်အကြီးဖြစ်သွားတယ်အဲ့လိုမျိုးကိုရည်စူးပြီးတော့အကောင်းဆုံးစီစဉ်ပြီးတော့ပြောတာကိုအခုချိန်ဒီညတိုင်းနားလည်ဖို့မရနိုင်သေးတာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့လုံးဝကိုချပြချင်းနေတာမရှိဘူးရှုပ်ဝဲလုပ်တယ်လို့ဘာလို့အဲ့လိုမဟုတ်ပါဘူးเนาะဒါလေးကိုမီဒီယာကြီးသိအောင်ကျွန်တော်ရှင်းပြနေပါတယ်အစိုးရဘက်ကိုဒီကျောအပါတစ်ချိန်ကျွန်တော်အစိုးရဘက်ကိုဒီတော့ဘာလို့လဲတစ်ချိန်နှစ်ချိန်ကိုဘုံလာခမှာမှာဖေရှာရှင်းနေပွဲလုပ်ခဲ့တယ်ဆိုတာလေးကိုတော့အတိအကျချင်ပါတယ်ဟုတ်ကဲ့နောက်တော့ဒုသမရတော့ပထမဆုံးခီးစဉ်မှာတစ်ခေါက်အဲ့ဒီနေနေကိုလည်းဖွင့်စင်ကြည့်ပြီးတော့မှဒါတင်တော်တဲ့အနေထားမျိုးအဲ့လိုမျိုးဆွေးနွေးခဲ့တာတစ်ခေါက်ရှိပါတယ်နောက်ပြီးတော့နောက်ဆုံးအချိန်မှာလည်းဒုသမရကြီးကိုယ်တိုင်ဒီခရိုင်ကဟလာပြောရတော့ဒီ on paper ပေါ်မှာခွင့်ပြုထားတယ်နော်ဒီဟာကြီးကဒီသက်တမ်းဥပမာတွေးမှုပြောတယ်လို့ပဲတော့2လပဲကျန်တယ်3လပဲ4လပဲကျန်တော့တဲ့အချိန်မှာတော့ဆောက်လုပ်ခွင့်ရဒီ budget ပြန်အပ်ပြီဆိုရင်ကျွန်တော်တို့နင်းလာတယ်ပေါ့နော်နင်းလာတယ်နောက်ဆုံးဒီလိုအခက်အခဲဖြစ်နေလို့ဆိုဒီခရိုင်ကို
ဆန်းကလိုက်တာ